မန္တလေးတိုင်းဒေသရဲ့တွင်းရှိမြို့နယ်28မြို့နယ်မှာចောင်းသားចောင်းသူပေါင်း 68,955 ဦးအပါအဝင်အမရဗိုရမြို့နယ်မှာပြည်သူ930နဲ့ပုံနာလူမျိုး32ဦးတို့အတွက်နိုင်ငံသားစီစီရေးကဗျာတွေထုတ်ပေးမှုကိုဒီဇင်ဘာလ6ရက်နေ့ကပြုလုပ်ခဲ့ပါတယ်။နိုင်ငံသားစီစီရေးကဗျာပေါင်း 68,391 ခုအားပေးအပ်ပွဲအခမ်းအနားကိုတော့မန္တလေးမြို့မြို့တော်ခန့်မှာပြုလုပ်ခဲ့တာပဲဖြစ်ပါတယ်။2018-2018ပညာသင်နှစ်အတွင်းမန္တလေးတိုင်းဒေသရဲ့တွင်းရှိចောင်းသူចောင်းသားများအတွက်နိုင်ငံသားစီစီကပြားများထုတ်ပေးနိုင်ဖို့ကွင်းစင်စစ်ဆေးမှုတွေကိုတော့မန္တလေးတိုင်းဒေသကြီးအလုံတမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနနဲ့ United Pacific Company Limited, Advanced Myanmar Star Company Limited တို့ပူးပေါင်းပြီး2019ခုနှစ်ဇူလိုင်လ1ရက်နေ့မှစတင်ဆောင်ရွက်ပေးခဲ့တာဖြစ်ပါတယ်။အဲဒီလိုဆောင်ရွက်ရမှာတော့လက်ရှိမှာ89ရာခိုင်နှုန်းအထိပြည့်စုံခဲ့ပြီဖြစ်တယ်လို့သိရပါတယ်။ကျောင်းတွေမှာကွင်းစင်ပြီးနိုင်ငံသားစီစီကပြားထုတ်ပေးမှုအခြေအနေတွေနဲ့ပတ်သက်ပြီးမန္တလေးတိုင်းဒေသကြီးလုံတမလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာန KI ဦးစီးမှုဦးဝင်းမြင့်ကအခုလိုပဲပြောပါတယ်။နိုင်ငံတိုင်းဒေသကြီးချင်းမှာဆက်လို့ကောင်းကောင်းသားများကိုဆက်လို့အင်အားစီစီကပြားကွင်းစင်ဆောင်ရွက်ခဲ့တဲ့ရှိတာ။ဒီလိုဖြစ်ရင်ဆက်လို့နိုင်ငံတိုင်းဒေသကြီးချင်းမန္တလေးခရိုင်မှာရှိတဲ့ဆောင်ရွက်ခဲ့တဲ့ကောင်းကောင်းသားများကိုဆက်လို့ပြပါမယ်နော်။တရားပြရပွဲအကြံဉာဏ်တွေ United Pacific Company Limited Advanced Myanmar Star Company Limited တို့ရဲ့ပတ်ဝန်းကျင်မှာဖြစ်ပါတယ်။တောဆက်ကောင်းတဲ့ဆက်ရှိတဲ့ပညာထုံးရဲ့မန္တလေးဒေသကြီးမြို့နယ်ဆက်ရှိမှာအခုရှိကျောင်းသားပါကျောင်းသားကျောင်းသူများချင်းကောင်မြို့နယ်ရဲ့အမရဘူရမမန္တလေးခရိုင်အတွင်းရှိကျောင်းမောက်182ကျောင်းမှာကျောင်းသူကျောင်းသားပေါင်း 14,999 ဦးပြည်ဦးလင်ခရိုင်အတွင်းရှိကျောင်းမောက်185ကျောင်းမှာကျောင်းသားကျောင်းသူပေါင်း 14,945 ဦးကျောက်ဆယ်ခရိုင်အတွင်းရှိကျောင်းမောက်49ကျောင်းမှာကျောင်းသူကျောင်းသားပေါင်း 9,995 ဦးမြင်းချန်ခရိုင်အတွင်းရှိကျောင်းမောက်68ကျောင်းမှာကျောင်းသူကျောင်းသားပေါင်း 1,982 ဦးညာဦးခရိုင်အတွင်းရှိကျောင်းမောက်99ကျောင်းမှာကျောင်းသူကျောင်းသားပေါင်း 6,100မိတ်ထီလာခရိုင်အတွင်းရှိကျောင်းမောက်148ကျောင်းမှာကျောင်းသူကျောင်းသားပေါင်း 9,629 ဦးနဲ့ရမဲသိန်းခရိုင်အတွင်းရှိကျောင်းမောက်55ကျောင်းမှာကျောင်းသူကျောင်းသားပေါင်း 3,834 ဦးတို့အတွက်နိုင်ငံသားစီစီရေးကဗျာတွေထုတ်ပေးနိုင်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးကွင်းစင်ဆောင်ရွက်ဖို့ကြံရှိနေသေးတဲ့ကျောင်းမောက်149ကျောင်းကကျောင်းသူကျောင်းသားပေါင်း 18,653 ဦးအတွက်လည်းဆက်လက်ဆောင်ရွက်ပေးမှာဖြစ်ပါတယ်။ဒါ့အပြင်မန္တလေးမြို့ချဲအေးတာဆန်ရက်ကွက်20အတွင်းရှိနေထိုင်သူ954ဦးအမရပူရာမြို့နယ်ခုနှစ်ရက်ကွက်နှစ်အုပ်စုမှပြည်သူ930ဦးနဲ့မန္တလေးတိုင်းဒေသအတွင်းရှိပုံနာပေါင်း32ဦးတို့ကိုလည်းနိုင်ငံသားစီစီရေးကဗျာတွေထုတ်ပေးနိုင်ခဲ့ပြီဖြစ်တယ်လို့သိရပါတယ်။